ကျေးဇူးတော်ရှင်ဧကမဟာပဏိတမိုးကုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရိတ်တာဓမ္မယုံကြည်ပေါ်တွင်22ရက်22လ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောရှင်အနုရာရယဟန်အားဒိဋ္ဌိဝီဇိကိစ္စခွာပေးပုံတရားတော်လွယ်ခဲ့ရတယ်ဆိုတော့လည်းနိဗ္ဗာန်တရားလို့မှတ်ကြပါတရားတွေပဲလို့ဘုရားတွေဟောပြီးဒီကာလမကြားရမတွေ့ရဖောက်ထွင်းပြီးဒီကာလမသွားနိုင်ကြလဲနိဗ္ဗာန်လို့မှတ်ပါဒါပြင်မေဖို့တာတော်တရားနိဗ္ဗာန်တရား၅ပါးလို့အကျဉ်းချုပ်မှတ်ထားလို့ရှင်းဖြင့်နေရာကြတာပဲ၎င်းနိဗ္ဗာန်တရား၅ပါးကိုဒကာဓမ္မတွေကဖယ်နှိရှာနေနေသေးနေကမရလို့ရှိရင်ဘယ်နည်းနဲ့မှမဉဏ်ဖုန်ဉဏ်နိဗ္ဗာန်ကိုမရနိုင်ဘူးလို့အင်္ဂုတ္တပါဠိတော်ကြီးများမှာဟောထားတယ်။ဒါကြောင့်ကာမဆန္ဒနိဗ္ဗာန်ဆိုတာဒကာဓမ္မတွေနားလည်မှုနဲ့ရှိပါစီတော့ဆိုတော့လောဘကိုဆိုသည်ဒီလိုပါရှင်းနေလို့ရှိရင်ကျွေးတင်နေတဲ့ပုဂ္ဂိုလ်နဲ့တူတယ်လို့ပြောခဲ့နော်မှန်ပါပါကျွေးတင်နေတဲ့ပုဂ္ဂိုလ်ဒီကားလို့ရှင်းဖြင့်တရားဓမ္မတို့ကျွေးရှာသွားရတာနဲ့ကျွေးဆောက်ရတာနဲ့ချိန်ကုန်ပြီးဒီကားကနေတော့ကြောက်မတရားဖို့တရားရောက်ကြောင်းတွေကိုကြိုးစားနိုင်ပါမလားလို့မေးလို့ရှိရင်ဖြင့်ကျွေးအေးကြီးနေတာနဲ့ပဲအာမထုတ်မှန်ပါပါလောဘအားကြီးနေတဲ့ပုဂ္ဂိုလ်များလည်းဘယ်နည်းနဲ့မှမဉဏ်ဖွဉဏ်မရနိုင်ဘူးလို့ဆိုတာပါပဲရပါရနိဗ္ဗာန်ဆိုတာဒကာဓမ္မတွေနားလည်မှုနဲ့ပြောရင်ဒေါသပါပဲဒေါသငယ်ငယ်ဖြစ်စေကြီးကြီးဖြစ်စေဒကာတိတို့ဒကာကျွယ်လို့ဥလဘူးလို့သူရှိနေလို့ရှိရင်ဖြင့်မဉဏ်ဖွဉဏ်ဆိုတာဝင်ခွင့်ကိုမရအောင်ပိတ်ပင်တာပဲသူကတော့ယောဂရတဲ့ပုဂ္ဂိုလ်နဲ့တူတယ်လို့ဇာရသက်ကိုဟောခဲ့ပါတယ်။ယောဂရတဲ့ပုဂ္ဂိုလ်ဒီခြေကောင်ဝါကောင်ကိုတိုင်ကြတယ်ခါဆက်ပြီးဒီကရနေတာပဲ။ဘယ်နည်းနဲ့မှအချိုးစားတဲ့ခါရှင်စားတဲ့ခါဖြစ်ပြီးဒီကရနေပြီးဒီကဲတို့ယောဂရှိတဲ့ပုဂ္ဂိုလ်မှာခြေခုခြေကောင်ခြေမွန်စားတော့ညာတော့လေခါအံပြီးဒီကရနေလို့မစားခြင်းတို့ဒေါသရှိပြီးသမဖြင့်လေသူတော်ကောင်းလို့ကိုအမြဲတမ်းကန့်ကွက်တော်ကြောင့်နိဗ္ဗာန်တရားလို့ပဲဇာရသခေါ်လိုက်ပါလေ။ကောင်းမေဒကာသုံးဏ္ဍဘာဖြစ်တဲ့သီနမိတ်တရားဆိုတာသီနမိတ်ံဘာနာကာရံလို့ဆိုတော်ကြောင့်အကျဉ်းဆောင်ကြနေတဲ့ပုဂ္ဂိုလ်များပြင်ပမှာနက်ခပွဲသူဝင်တယ်ဘယ်လိုပင်တပြုံပြုံနဲ့တုံတီးခတ်ပြီးနေကြညာတော့လေသူနဲ့ဆိုင်ွက်မရပါဘူး။သီနမိတ်ဝင်တဲ့ပုဂ္ဂိုလ်လည်းဘယ်နည်းနဲ့မှမဉဏ်ဖွဉဏ်ကိုအားထုတ်နိုင်တဲ့မဉဏ်ဖွဉဏ်ခြေစည်းပြီးတဲ့ဥပဒနာဉာဏ်တွေလာနိုင်ကြပါဘူး။ဒါကြောင့်သူ့လေထောင်ကျနေတဲ့တူတယ်လို့အစာရသကိုဟောခြင်းကြောင့်သီနာမိတ်တကိုလည်းမပယ်ရင်မဖြစ်ဘူးဆိုတဲ့တရားရဲ့အပါဝင်မဲ့ဘုရားတဲ့တရားရဲ့အပါဝင်လို့သိသိချာချာမှတ်ပါ။နောက်လေးနံပါတ်ကဥဒိစ္စကုက္ကုစနိဝရဏဩရိစ္ဆဆိုတာစိတ်ကိုခါရမနေပဲနဲ့ဟိုပြေးဒီပြေးနေတဲ့ဩရိစ္ဆကုက္ကုစ္ဆဆိုတာလည်းပြုပြီးတော့သူကြိုက်မပြုသေးတဲ့သူကြိုက်တွေကိုမဟုတ်တာတွေရှားပြီးတကားကတွေးပြီးတကားကနေတော့ကြောင့်လဲသူတော်ကောင်းလို့လုတ်ဖြစ်သေးရဲ့သူကတော့မလုတ်ဖြစ်တော့ကြောင့်လဲသူ့ကိုလည်းတရားဓမ္မတွေကမှတ်ပါမညာဘုံညာဝန်းကမရအောင်တားမြစ်တဲ့ခြင်းကြောင့်ဘုရားတရားနဲ့လွဲရတဲ့နိဝရဏတရားလို့ပဲမှတ်ထားပါနောက်ပြင်စမမြောက်ဖြစ်တဲ့ဝိသိကိစ္စာဆိုတာကတော့ဝိသိကိစ္စာကန္တာရောဝါလို့ခေါ်လိုက်ကြတယ်ဝိသိကိစ္စာရှိတဲ့ပုဂ္ဂိုလ်များမှာခရီးသွားတဲ့အခါကြလို့ရှိရင်တဲ့ဘယ်ပုဂ္ဂိုလ်များနဲ့တူတုံးဆိုရင်ဖြင့်နန်းသွားတဲ့အခါကြလို့ရှိရင်တော်တဲ့တောင်နဲ့သွားတဲ့ခါချွတ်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 ဆိုလို့ရှိရင်ကိုသွားမဲ့ခကြီးကိုနောက်ပြန်ပြီးဆုတ်ချင်လဲဆုတ်လိုက်။အင်းသွားမှတော်မယ်ဆိုပြီးရှေ့တိုးချင်လဲတိုးလိုက်။သို့သော်သူ့အတွက်ကရှေ့တလန်တိုးလိုက်နောက်တလန်ဆုတ်လိုက်အင်းချွတ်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 ဆိုလို့ရှိရင်တရေလားတပယ်လားကြားလားရှင်းလားဆိုပြီးကလည်းနောက်ပြန်ဆုတ်လိုက်မသွားဖြစ်လို့ရှေ့တိုးလိုက်ချွတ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 ်မြည်လိုက်နောက်ပြန်ဆုတ်လိုက်ရကြရကတည်းတို့ခကြီးပေါက်ပါမှာမှန်ပါပါဗျာဝိသိကိစ္စာဆိုတဲ့တရားကခကြီးကဲသွားတဲ့ပုဂ္ဂိုလ်နဲ့တူပါတယ်ဖြစ်တလန်တို့နောက်တလန်ပြန်ထုတ်ပါမှန်ပါပါဗျာ
ဒါကြောင့်ဝိရိယကိစ္စဆိုတဲ့တရားဒီခရီးကဲသွားသောပုဂ္ဂိုလ်များမရောက်နိုင်သေးတဲ့ခဲ့တော့ဝိရိယကိစ္စရှိနေလို့ရှိရင်လေမဲ့ညာဖုံညာတားမြစ်တဲ့တရားပဲလို့ခရီးကဲသွားတဲ့ပုဂ္ဂိုလ်နဲ့အလားတူဇာတ်သက်ကိုခေါ်လိုက်ပါလေ။ဒါဖြင့်ဒကာဓမ္မတို့ဘုရားဘောင်၌တန်တရားရှိနေလေဘုရားမဟုတ်ကြလားဘုရားမဟုတ်ဘူးလားလို့ဆိုလို့ရှိရင်လေသူဟောတဲ့တရားလုံးဖြစ်ပါအောင်လားလုံးဖြစ်ပါအောင်တရားပေါ်တန်တရားရှိရင်ဒီတရားဒီကားလို့ဆိုလို့ရှိရင်ဖြင့်မှန်မှမှန်ရလားမမှန်ပဲနေလိမ့်မလားလို့တန်တရားဝင်လာရင်ရောမလို့ဖြင့်မညာဘုံညာမရဘူးတန်ခါရီတန်ခါမှဟုတ်ကြလားလို့တန်ခါရီကိုပေါ်မှာတဲ့တန်တရားရှိလို့ရှိရင်လေဒကာဓမ္မတို့သူဟောတဲ့တရားလုံးဖြစ်ပါအောင်မလို့ဖြင့်ပြန်လို့ရှိရင်လေမညာဘုံညာတမတာဓမ္မပါဘုရားဒါဘုရုပ်တည်းတွေပါလိမ့်များမိမိကြံ့နေတဲ့ဥပါဒနာလုပ်ကြည့်တခုရှိပါလေ။အဲဒီဥပါဒနာလုပ်ကြည့်ရလောက်တာလုပ်နေရတယ်။ကိုယ်တရားကဟုတ်မှဟုတ်ကြလားမဟုတ်ပဲများနေကြည့်မလားလို့ဆိုပြန်လို့ရှိရင်လေကြံ့နေတဲ့တရားပေါ်တန်ရခံပြန်လေ။ရှေ့တန်တို့လိုက်အထုတ်ကြည့်လိုက်။ငါဟုတ်သေးမထမဘူးဆိုရဆဲထားလိုက်။ဒီလိုတရားပေါ်ရင်ကြံ့နေတဲ့အကျင့်ပေါ်မှလည်းတန်ရရှိလို့ရှိရင်လေဝိသိကိစ္စမဉ္ဇဏ်ဘုံဉာဏ်တားရပဲလို့မှတ်ပါပရိစ္ဆေသမုပ္ပါရှေ့အကြောင်းကိုနားမလည်လို့ရှိရင်လေအဝိဇ္ဇာသင်္ခါရကလာခဲ့တယ်ဆိုတဲ့အကြောင်းကိုနားမလည်လို့ရှိရင်လေငါဘက်ကလာပါလိမ့်မလဲဆိုတော့မနေ့ကပြောခဲ့တဲ့တက္ကရာဒိဋ္ဌိနဲ့ဝိသိကိစ္စတွေမလာဘူးယခုငါဘာဖြစ်နေပါလိမ့်မလဲလို့ကိုယခုဖြစ်စေဘောမှာသံတရားရှိပြန်တဲ့တရားထုတ်လို့အနာကငါဘာပြောမှာပဲလို့တန်တရားရှိနေရင်ဟောပရိစ္ဆသမုပ္ပါဒ်ကြီးကိုမကြေမမောနားမလည်ပဲနဲ့ဝိပဿနာအလုပ်ကြိုးစားနေပြန်လို့ရှိရင်လေတဲ့ဒကာဓမ္မတို့ဘယ်နည်းနဲ့မှမဖြစ်နိဗ္ဗာန်မရနိုင်ဝိရိယကိစ္စဝင်ပြန်တာပဲတဲ့အဲ့တော့ပရိစ္ဆသမုပ္ပါဒ်လည်းရှင်းရှင်းလင်းလင်းရှိအောင်နားကြရအောင်နော်အဲ့ဒါအဘိဓမ္မာနည်းနဲ့တော့ယုံမခြင်း၈ပါးလို့မှတ်လိုက်ပါအဲ့တော့တရားဓမ္မတို့ဒီယုံမခြင်းလွန်မြောက်ဖို့ရပရိစ္ဆေသမုပ္ပါဒ်တရားသစ်တို့တရားကျွဲတို့ဥလာဘူးတို့အလွန်ရေးကြည့်ကြည့်ပါဘုရားအလွန်ရေးမကြည့်ဘူးလားကြည့်ပါဘုရားအဲ့ဒါကြောင့်ဒီနေ့နိဝရဏတရား၅ပါးလည်းသိရမယ်ကျုံးရမယ်ပေါင်းစုံပြီးဒီကာလသတ်ရမယ်နေ့မို့တဲ့ပရိစ္ဆေသမုပ္ပါဒ်ကိုအကျေတွဲမယ်ပြရလိမ့်မယ်ဆိုတာတရားဓမ္မတွေမှတ်ထားပါဘုရားနောက်ဘဝကခန္ဓာ၅ပါးရှိအဲ့ဒီခန္ဓာ၅ပါးထဲမှာကိုယ်ခန္ဓာဘာမှမသိတဲ့အဝိဇ္ဇာကြောင့်ပြုကျင်လို့ပြုတဲ့သင်္ခါရတွေမလုတ်ပြီ။ဟောနောက်ဘဝကအဝိဇ္ဇာသင်္ခါရဝိညာဏယုတ်တိကြောင့်ယခုဘဝမှာသင်္ခါရဖြစ်စရာဝိညာဏဆိုတဲ့ခန္ဓာ၅ပါးပေါ်မလား။ပေါ်ပါဘူး။အဲတရားဓမ္မတွေနောက်ဘဝခန္ဓာ၅ပါးပေါ်၌ဘာမှမသိကြတဲ့အဝိဇ္ဇာသင်္ခါရတွေလုတ်ခဲ့ကြအဝိဇ္ဇာသင်္ခါရတွေလုတ်တော့ဒီဘဝမှာဝိညာဉ်၌ဥက္ကလနာဖတ်တာဝေဒနာဆိုတဲ့ခန္ဓာ၅ပါးကြီးပေါ်လာမပေါ်လာဘူးအဲ့ဒီခန္ဓာ၅ပါးပေါ်မှာဘာမှမသိပြန်ဘူးဒုက္ခသစ္စာသမုဒယသစ္စာနိရောဓသစ္စာတွေရှိနေတာတွေလုတ်ရမယ်လုတ်တယ်မလုတ်ဘဲနဲ့ဒီခန္ဓာ၅ပါးကိုပုဂ္ဂိုလ်လေးသောတ္တဝါလေးလိုလို့ဒီလိုရှိပြီးဒီကရာမသိအောင်နေပြန်တော့လေဒီခန္ဓာ၅ပါးကပေါက်ပွားလာတဲ့အဝိဇ္ဇာပစ္စုပန်ခန္ဓာကလေးမှာပေါက်ပွားလာတဲ့အဝိဇ္ဇာကမလာဘူးဝါလာပြန်လို့ရှိရင်ဝိဇ္ဇာဖြစ်ပြသင်္ခါရကပစ္စုပန်ခန္ဓာကဒကာဓမ္မလေးတဲ့မပေါ်ဘူးပေါ်ပြန်တော့လေအနာကဖြစ်တဲ့ဝိညာဏယုတ်သလနာဖသဝေဒနာဆိုတာခန္ဓာ၅ပါးတွေမပေါ်ဘူး။ဩပေါ်မှာပဲ။အနာခန္ဓာ၅ပါးလည်းပေါ်မှာ။ပေါ်လို့ရှိရင်လားခန္ဓာ၅ပါးမသိပြန်ဘူးဆိုလို့ရှိရင်လားဝိညာဏသင်္ခါရလုံးမလုံး။ဒါဖြင့်အဝိဇ္ဇာလုံးပြန်လို့ရှိရင်သင်္ခါရလုံးရှင်မှာပဲ။မလုံးပြီ။သင်္ခါရနှစ်ခုဖြစ်တော့အင်းဒါဖြင့်ဒီလိုသွားကြအောင်လို့ဒကာဓမ္မတို့အတိတ်ဘဝကဝိညာဏသင်္ခါရကြောင့်ပစ္စုပန်ခန္ဓာပေါ်လာတယ်။သစ္စာခန္ဓာပေါ်မှာသံသယရှိတာနဲ့အဝိဇ္ဇာသင်္ခါရတွေပြန်ပေါက်ပွားတယ်။သစ္စာခန္ဓာကအဝိဇ္ဇာသင်္ခါရပေါက်ပွားတာနဲ့အနာဂတ်ဘဝမှာခန္ဓာ၅ပါး
ဝိညာဏယောက်ကလည်းဖတ်တာဝိညာဉ်တွေမလာဘူး။အဲ့ဒီနာဂခန္ဓာ၅ပါးမှလည်းသစ္စာတွေမသိ၊သံဃာတွေရှိပြန်နိုင်တဲ့ဘာတွေပေါက်ပွားမှသင်ကြတယ်။ဒါပြန်ကြရမလို့အဝိဇ္ဇာသင်္ခါရခန္ဓာဒီကံကမချင်းမလင်းမြန်တော့အဝိဇ္ဇာသင်္ခါရနောက်ခန္ဓာမလာဘူး။အဲ့ဒီလာတဲ့ခန္ဓာမချင်းလင်းမြန်တော့လည်းပါလာအောင်မထင်ကြဘူး။အဝိဇ္ဇာသင်္ခါရလို့ပြန်တော့နောက်ခန္ဓာ၅ပါးပေါ်ပြီ။ဒါရင်ဒါဖြင့်တရားဓမ္မတို့တွေ့လဲနေတာအဝိဇ္ဇာသင်္ခါရခန္ဓာ။တခါခန္ဓာနားမလဲပြန်တော့လည်းအဝိဇ္ဇာသင်္ခါရနောက်ဒုတိယခန္ဓာမလာဘူး။အဒုတိယခန္ဓာကိုဘာမှနားမလဲဘူးကျင့်လည်းမကျင့်သံဃာလည်းမရှင်းတဲ့အတွက်ဘာတွေပေါ်လာမှသင်ကြတယ်ဝိဇ္ဇာသင်္ခါရရှိလို့ရှိရင်သင်္ခါရပစ္စယဝိညာဏဆိုတဲ့ခန္ဓာ၅ပါးကြီးဟာပေါ်လာအောင်မှာပဲဆိုတော့တရားဓမ္မတွေသေချာဉာဏ်နဲ့လည်းစဉ်းစားတဲ့အခါကျတော့ခန္ဓာအပေါ်၌သံဃာရှိနေတာနဲ့ပါဝိဇ္ဇာသင်္ခါရတွေကြီးပေါက်ပွားဒါဖြင့်တင့်နံပါဝိဇ္ဇာသင်္ခါရကြောင့်နှစ်နံပါဒုက္ခသစ္စာခန္ဓာကြီးပေါ်လာတယ်။အဲဒီဒုက္ခသစ္စာခန္ဓာကြီးကိုမသိတာကဝိဇ္ဇာ၊ပြည့်စုံတာကခင်္ခလိုပြုတာကသင်္ခါရဖြစ်ပြန်တာနဲ့အနာဂတ်ခန္ဓာ၅ပါးဆိုတာကြီးပေါ်သွားတယ်။၎င်းအနာဂတ်ခန္ဓာ၅ပါးလည်းဘယ်လိုမှဖြစ်ပြလည်းမသိဒုက္ခသစ္စာလည်းမသိတဲ့အဝိဇ္ဇာကလာပြန်တယ်။လာပြန်တော့သင်္ခါရတွေဆက်ပြီးမလာဘူးလား။လာတော့တရားဓမ္မတွေကစဉ်းစားဝိုင်းနေတော့တာပဲ။မဝိုင်းသေးဘူးလား။ဝိုင်းနေအတိတ်ကဝိဇ္ဇာသင်္ခါရကြောင့်ပစ္စုပန်ခန္ဓာ၅ပါးဖြစ်ပစ္စုပန်ခန္ဓာ၅ပါးကိုမသိတဲ့ဝိဇ္ဇာသင်္ခါရကြောင့်အနာဂတ်ခန္ဓာ၅ပါးပေါ်အနာဂတ်ခန္ဓာ၅ပါးမသိတဲ့ဝိဇ္ဇာသင်္ခါရကြောင့်ဘာလာပြန်နော်ခန္ဓာ၅ပါးပဲဆက်လာတော့မူရဝိဇ္ဇာသင်္ခါရပဲပြန်ပြီးမဝိုင်းဝိုင်းတဲ့အိဗယ်မရောက်ဘူးလားဒါဖြင့်ဒီလိုသွားချက်ဆိုတော့တဲ့ပရိစ္ဆေသမုပ္ပါဒအကျဉ်းလဲပြလိုက်ပါလေတဏ္ဏမဝိဇ္ဇာသင်္ခါရကြောင့်နိဏ္ဏမခန္ဓာဖြစ်နိဏ္ဏမခန္ဓာဟူသံသရာရှိတာနဲ့တဲ့သုံးနံနိဏ္ဏမအဝိဇ္ဇာသင်္ခါရပေါက်ပွားဘူးအဲဒီနိဏ္ဏမဝိဇ္ဇာသင်္ခါရကြောင့်သုံးနံမခန္ဓာအနာရခန္ဓာကြီးမလာဘူးလားအဲ့ဒီခန္ဓာကြီးကိုမသိမဝိဇ္ဇာအုပ်ချုပ်ပြန်တော့သင်္ခါရအလုပ်တွေမလုပ်ပြန်ဘူးလားလုပ်တော့ဟိုတဲ့လင်းနံပါဒဂရမလေခန္ဓာကြီးကပေါ်ပါပဲ။လေးနံပါတ်ခန္ဓာရဲ့အဝိဇ္ဇာသင်္ခါရပေါက်ပြန်တော့ငါးနံပါတ်ခန္ဓာ။ငါးနံပါတ်ခန္ဓာမသိပြန်တော့ဘာတွေပေါက်ပွားလာကြံ။ဒါဖြင့်အဝိဇ္ဇာသင်္ခါရရဲ့ခန္ဓာရဲ့မသိတဲ့အဝိဇ္ဇာသင်္ခါရရဲ့ခန္ဓာရဲ့သဘောကျ။၎င်းကပေါက်ပွားတဲ့အဝိဇ္ဇာသင်္ခါရရဲ့ခန္ဓာရဲ့ဒီလိုကြည့်တယ်မလို့အဲ့ဒါကြောင့်ဘယ်ခါမှဘုရားတရားဝင်ွက်မရဘူးဆိုတဲ့အိပ်ပဲရှင်းမှာရှင်းပါဘုရားဒါကပရိစ္ဆာသမုပ္ပါဒ်ကြီးမရှင်းတဲ့အတွက်ဖြစ်ရပါတယ်အခုတော့ဖြင့်တရားဓမ္မတွေပရိစ္ဆာသမုပ္ပါဒ်ဘုန်းကြီးရဲ့ရှင်းပြတော့အဝိဇ္ဇာသင်္ခါရကြောင့်ဘာသစ္စာဖြစ်တုံးအဲဒုက္ခသစ္စာမသိလို့ရှင်အဝိဇ္ဇာသင်္ခါရပြန်လာမယ်ပြန်လာလို့ရှိရင်ဖြင့်ခန္ဓာ၅ပါးဒုက္ခသစ္စာတရားကြီးပေါက်ပွားအောင်။အဲဒီပေါက်ပွားတဲ့ခန္ဓာ၅ပါးဒုက္ခသစ္စာတရားမသိပြန်ရင်ဘာပေါက်ပွားမယ်ရှင်။အဝိဇ္ဇာနဲ့အရာရှိပြန်တော့ခန္ဓာ၅ပါးဒုက္ခသစ္စာတရားကြီးပေါက်ပွားလာနိုင်။အဲဒီပေါက်ပွားလာတဲ့ခန္ဓာ၅ပါးကိုတခါတခါဓမ္မတရားမသိပြန်တော့ဘာလာ။အဲဒါဖြင့်တရားစစ်တော်တရားဥလာဘူးလို့ရာကျွေအဲသံဃာနေခဲ့ရတာဒီတိုင်းပါလားခင်ဗျာဆိုတော့ပေါ်တယ်ပေါ်ပါပါဘုရားသံဃာနေခဲ့ရတာဒီတိုင်းပါလားခန္ဓာမသိလို့ဘာလာတော့ဒုက္ခပါဘုရားအဝိဇ္ဇာသင်္ခါရလာတယ်အဝိဇ္ဇာသင်္ခါရလာလို့ခန္ဓာပေါ်ပြန်တယ်အဲ့ဒီခန္ဓာမသိပြန်တဲ့ဘာလာပြန်ဒုက္ခပါဘုရားအဝိဇ္ဇာသင်္ခါရလာတော့ဘာပေါ်ပြန်လဲဒီခန္ဓာကြီးတခါသစ္စာရဲ့လို့မသိပြန်တော့ဝိဇ္ဇာပါဘုရားဝိဇ္ဇာသင်္ခါရလာပြန်တော့နောက်ကဘာပေါ်ပြန်အဲ့ဒီခန္ဓာကိုပဲဖြောင်းမောင်းနဲ့နိဗ္ဗာန်မရလို့မသိပြန်ဘူးဒုက္ခသစ္စာလို့မသိပြန်တော့မသိတဲ့ဝိဇ္ဇာနဲ့သင်္ခါရလာအောင်ဒါဖြင့်ဘုရားရှင်ကိုရမေကြီးမင်းတို့ကသတ္တဝါအစရှာမတည်ဘူးဆိုတာတော့ပေါ်ရောရှင်းမလားရှင်းပါသတ္တဝါတွေဒီလိုပဲဆက်ပြီးကြလားခန္ဓာ၅ပါးဖြစ်လိုက်ဥလိန်နာလိုက်သေးလိုက်ခန္ဓာ၅ပါးဖြစ်လိုက်ဥလိန်နာလိုက်သေးလိုက်ခန္ဓာ၅ပါးဖြစ်လိုက်ဥလိန်နာလိုက်သေးလိုက်ဘယ်ခန္ဓာရဲ့တော့မဆိုတော့ဘူးခန္ဓာမျိုးစုံပေါ့ဗျာအဲ့ဒါလေဒီလက်သက်ရင်းကြကြဆိုင်တော့ခန္ဓာနဲ့မေးရင်တော့ဗျာမင်းတို့ခန္ဓာဘယ်တော့မှစရတယ်လို့ငါမသိပါဘူးကွာ
သဘောကျဖြစ်ကြောင်းမေးလို့ရှိရင်တော့ငါဖြေနိုင်ပါတယ်ဖြစ်ကြောင်းမေးတော့ဒကာဓမ္မတွေလည်းခုရှင်းပါပြီပါတွေ့ပါလေဒါပြန်ဝိဇ္ဇာသင်္ခါရကလိုရင်းပဲခန္ဓာဖြစ်ကြောင်းဒါကြောင့်ဘုန်းကြီးတို့ဒုက္ခဆက်ကြီးလည်းနေတယ်ဆိုတာပေါ်ကြပေါ်ပြီဒုက္ခနဲ့သမှုတရားပဲလှည့်နေတယ်ဒါရင်ဒုက္ခနဲ့သမှုတရားလှည့်ဖို့ပြောကြပါဦးမလို့ဆိုတော့အဝိဇ္ဇာသင်္ခါရရှိလို့ရှိရင်ခန္ဓာ၅ပါးပေါ်ပြီအင်းအဝိဇ္ဇာသင်္ခါရကသမှုတရားသစ္စာခန္ဓာ၅ပါးကတကယ်လက်ရှိခန္ဓာ၅ပါးရှိကိုဆရာကောင်းသမားကောင်းရှိနင်းမရလို့ဒါကြကျမသိပြန်မှုဆိုရင်ဘာတွေပေါက်ပွားမလဲအဝိဇ္ဇာသင်္ခါရဆိုတော့သမှုရိယသစ္စာလည်းလာပြန်တယ်မလာဘူးလားသမှုရိယသစ္စာကြောင့်ခန္ဓာ၅ပါးဒုက္ခသစ္စာဖြေရမဖြေရအဲဒီဖြေရတဲ့ခန္ဓာ၅ပါးဒုက္ခသစ္စာကိုမသိပြန်မှုဆိုတော့ဘာလာပြန်လဲဒါပြန်အဝိဇ္ဇာသင်္ခါရလာတော့ကိုအဝိဇ္ဇာရဲ့သင်္ခါရနှစ်ခုရဲ့လာပြန်တယ်လာရတော့ခန္ဓာ၅ပါးကြီးပေါ်ဦးမပေါ်ပဲဘူးဒါဖြင့်ဓမ္မတော့ဝိဇ္ဇာသင်္ခါရကဘာတိစ္ဆာအဝိဇ္ဇာသင်္ခါရကခန္ဓာ၅ပါးကသဘောကျသူမသိတဲ့ဝိဇ္ဇာသင်္ခါရပေါ်ပြန်တော့ဘာတိစ္ဆာပေါ်ပြန်သမုဒိယတိစ္ဆာပေါ်ပြန်တဲ့အကြောင်းတစ်ခုနောက်ခန္ဓာ၅ပါးကြီးပေါ်လာဘာတိစ္ဆာဒါဖြင့်ကျွတ်တော်သံဃာထဲမှာဘယ်လိုနေခဲ့ကြတယ်ဆိုတော့ယနေ့ကောင်းကောင်းပေါ်ပြီ။သမှုရိယနဲ့ဒုက္ခပဲလှည့်နေရတယ်။ဘယ်လိုမှတ်ကြပါ့မလဲ။ခန္ဓာ၅ပါးကသူမသိတဲ့ဝိဇ္ဇာသင်္ခါရကမသိလို့တခါပေါ်ပေါ်လာတဲ့ခန္ဓာ၅ပါးကဒုက္ခသစ္စာကြီးတခါမသိလို့ဝိဇ္ဇာသင်္ခါရကသမှုရိယသစ္စာတခါအကျိုးတရားလုပ်ရပြန်တော့ခန္ဓာ၅ပါးပေါ်ပြန်တယ်။အဲ့ဒါကဘာသစ္စာလဲ။အဲ့ဒီဒုက္ခသစ္စာမသိလို့ပါလာပြန်နော်သမုဒိယသစ္စာဆိုတာဝိဇ္ဇာသင်္ခါရလာပြန်တယ်သိရမလားဒီဝိဇ္ဇာသင်္ခါရလာတော့ခန္ဓာ၅ပါးနောက်ထပ်ပေါ်ပြန်တယ်ခန္ဓာ၅ပါးကလည်းဒကာဓမ္မတို့ဒုက္ခသစ္စာပေါ်လာတော့ဒီဒုက္ခသစ္စာမသိပြန်တော့ခန္ဓာ၅ဝိဇ္ဇာသင်္ခါရဆိုတော့ဘာသစ္စာပေါ်ပြန်တယ်အဲသူရှိပြန်လို့ရှိရင်ဒကာသစ်ဘာသစ္စာလာအောင်မယ်အဲ့ဒီဒုက္ခသစ္စာမသိပြန်ဘူးဆိုတော့ဘာသစ္စာလာအောင်မလဲ။အဲ့ဒီသမုဒိယသစ္စာလာရင်အကြောင်းသစ္စာဖြစ်သောကြောင့်ကျိုးဘာသစ္စာလာရမှာလဲ။အဲ့ဒီဒုက္ခသစ္စာကြီးမသိပြန်ဘူးဆိုရင်ပါလာမယ်။ဒါရင်သမုဒိယဒုက္ခဒီကသမုဒိယဒီကဒုက္ခဒီကသမုဒိယဒီကဒုက္ခဒီကသမုဒိယဒီကဒုက္ခ။ဩတပည့်တွေတို့သံဃာထဲမှာလူမင်းနာမင်းဗြဟ္မာမင်းနဲ့မျိုးဖြစ်ခဲ့လေသလားလို့ကုလဘုကမင်းမေတကားကျဲကမင်းမေဘယ်လိုမှမဖြေနိုင်ဘူးသမှုရိယနဲ့ဒုက္ခလှည့်နေတယ်ဟေ။ဘယ်လိုမှကြံ။သမှုရိယနဲ့ဒုက္ခမှတော့ဗာမင်းလှည့်တာတွေ့သေးတယ်။အဲ့ဒါကြီးတရားဓမ္မတို့မသိတဲ့အဝိဇ္ဇာပြည့်ပြင်းတဲ့သင်္ခါရတွေဆိုတော့သမှုရိယသစ္စာနှစ်ပါးကြောင့်ဒုက္ခသစ္စာကြီးဖြစ်ရတယ်။ဒါကြင်အစိတ်မျိုးစေ့ကြောင့်အစိတ်ပင်ပေါက်အစိတ်ပင်ကအစိတ်မျိုးစေ့တွေကြပြန်တယ်ကြပြန်တော့ဘာပင်ပေါက်ပြန်ဒီအစိတ်ပင်ကဘာတွေကြပြန်နော်အစိတ်မျိုးစေ့တွေကြပြန်တော့ဘာပင်ပေါက်ပြန်ဒီအစိတ်ပင်ကြီးကကြီးသွားလာတော့မျိုးစေ့တွေမကြဘူးလားများကြလာတော့ဘာပင်ပေါက်ပြန်အဲကျွတ်တန်လျာလုံးဖြင့်အစိတ်မျိုးစေ့ကြအစိတ်ပင်ပေါက်အစိတ်ပင်ကတခါပြန်ပြီးတာတွေကမြေပေါ်ကြကြပြီပြန်ပေါက်ပြီဒုက္ခသစ္စာအပင်ကြီးပဲကြီးထွားပြီးကြလာလာတော့တယ်ဆိုတာတသံလျာလုံးဒီလိုနေခဲ့ပါတယ်နိရောဓမဂ္ဂဈာမညတ်ဘူးသဘောပါကြပါပါလိုက်ဈာမညတ်တာနိရောဓမဂ္ဂဈာမညတ်ရင်ဒီကနေ့ဒီဆရာတွေမတွေ့ဘူးကုန်နိဗ္ဗာန်ကြီးရောက်ကုန်ညတ်မှာပေါ့ဒါဖြင့်သံလျာအတူလေပုံဖြင့်ရှင်းတော့ပါဘူးဒုက္ခသစ္စာဆိုတဲ့ဥစ္စာဒီတရားဓမ္မတို့ဘာရဏလက္ခဏာဒုက္ခသစ္စာတန္တာပရဏပုတိပစ္စုပ္ပန္နာစေယံတရားရရှားသောမနာမယပပ္ပထွေကျင်လီခြင်းနှင့်သဘောရှိဒုက္ခသစ္စာကြီးစေယံတရားလို့လည်းနေတာသမှုရိယကဒုက္ခဖြစ်လိုက်ဒုက္ခကသမှုရိယတွေပြန်ပေါက်ပွားလိုက်ဒီလိုကြီးပဲလည်းမနေဘူးလားအဲဘယ်သစ္စာကြာမညတ်တယ်ဆိုတာပေါ်ပြီဘုရားရိုင်းကနိရောဓနဲ့မဲ့ကကြာမညတ်ပါဘုရားဒကာဓမ္မတွေဘုရားကြာမညတ်
ဒါကြွယ်တဲ့တန်တရားတွေကိစ္စပေါ့ဗျာဒီတန်တရားတွေနဲ့ဒီနိဗ္ဗာန်တွေတားလိုက်တာနိဗ္ဗာန်၅ချက်ကြီးသွန်ရည်သတ္တိဘလောက်ကြီးတယ်ဆိုတာကျွတ်တော့မှဒုက္ခနဲ့သမုဒိယကလှည့်နေရသမုဒိယသစ္စာကတော့ပင်မနဲ့သစ္စာပင်မအောင်ကြိုးစားတဲ့သစ္စာဒုက္ခသစ္စာကပင်မစေသစ္စာသမုဒိယသစ္စာပင်မအောင်ဖြစ်စေတဲ့သစ္စာဒုက္ခသစ္စာကပင်မနဲ့သစ္စာသမုဒိယသစ္စာကပင်မအောင်ဖြစ်စေတဲ့သစ္စာဒုက္ခသစ္စာကဓာရီးတဲ့ပင်မအောင်ဖြစ်စေတဲ့တရားရဲ့ပင်မနေရတာရဲ့သတ္တနေရာလုံးပဲလို့နေခဲ့ရတယ်ဆိုတာပေါ်ပါလားပေါ်ပါပါဘယ်သစ္စာနှစ်ပါးနဲ့လက်ခဲ့ရဒါကတိအကောင်းကိုမပါဘူးဘယ်နဲ့ဖြေကြမလဲကောင်းတာပါဘုရားသိုးကြောင့်နဲ့သိုးကြိုးကြီးနဲ့ဘယ်လိုမှတ်ကြမလဲသိုးကြောင့်သိုးကြောင့်နဲ့သိုးကြိုးကြီးနဲ့နေတယ်ဆိုတာသိကြပါလားသိကြပါပါတပည့်ရတော့တုန်းကဗာမများဖြစ်ခဲ့ကြတော့မေးရင်မနဲ့ဖြေကြသိုးတဲ့ကြောင့်ရယ်သိုးတဲ့ကြိုးရယ်ဒါနဲ့လည်းချိန်ကုန်ခဲ့ရတယ်ဆိုတာဓမ္မတွေလေးလေးစားစားမှတ်လိုက်ကြမှာအဲယခုချိန်မှာဖြင့်ဆရာဘုန်းကြီးကရောဘုရားသာသနာတော်ကရောဓမ္မတို့ဏိယောဂနဲ့မက်ကသွင်းပေးမယ်ဒါလက်ခံရင်ခံမခံဒါနဲ့ပြန်လဲသဘောကျဒါကတိကျတို့နောက်တုန်းကနေခဲ့တဲ့အချိုးအစားတွေတော့ရိပ်မိပါဘူးရိပ်မိပါဘူးဒဂရမလည်းရင်းမိကြရင်းပါဗျာနောက်တုန်းကတပည့်ရတို့ဘာဖြစ်ခဲ့လို့ဘယ်လိုများဖြစ်ခဲ့ဘာလိမ့်မလို့ဆိုတော့ကုလာဘူးပဲနဲ့ဖြေပါမယ်ဆိုးချောင်းနဲ့ဆိုးကျိုးနဲ့ဘယ်ကကာလမှာကောင်းချောင်းကောင်းကျိုးဆိုတာပေါ်ကြနောက်တုန်းကဘာဖြစ်ခဲ့ရင်ဘာများမပါခဲ့ရင်ကောင်းချောင်းနဲ့ကောင်းကျိုးဆိုတဲ့မကင်နှစ်ပါးမပါဘူးသိုးကြောင်းနဲ့သိုးကျိုးဆိုတဲ့မက္ကင်နှပန်းနဲ့ညှဲ့သဘောပါဒါကကျွဲဒီဥစ္စာနားရှိလို့ကြားရအမှန်ဘုံရှိကံရှိတဲ့ပုဂ္ဂိုလ်တွေမှုကြားရတဲ့စကားလို့မှတ်သမ်းပါသမင်းများပြောလို့ရှိရင်မင်းတို့နောက်တုန်းကလည်းကွာစကြေးလေးမှန်တဲ့ဖြစ်ခဲ့ဖုံဖုံပေါ့လို့ပြောတာခင်ဗျားတို့ကတဏှာနဲ့လမ်းသာယာလေးဦးမယ်အခုတော့သာယာစရာအွက်ရှိရင်မရှိပါဘူးအင်းဘာကြောင့်လဲဘာကျိုးလှည့်ခဲ့ကြဆိုတဲ့အကြောင်းကဝိဇ္ဇသင်္ခါရဆိုးကျိုးကခန္ဓာ၅ပါးဒီခန္ဓာ၅ပါးပေါက်ပွားလာတာကဘာလို့သမုဒိယသစ္စာဆိုတော့ဆိုးကျောင်းပေါက်ပွားဆိုးကျောင်းပေါက်ပွားပြန်တော့ဗာရီများပေါက်အပင်ပေါက်လာဆိုးကျိုးကဗာရီသီးပွန်လာကြလေဆိုးကျောင်းမျိုးစေ့တွေဝိဇ္ဇသင်္ခါရတွေမလာဘူးလားအဲဒီဝိဇ္ဇသင်္ခါရတွေကြောင့်ဆိုးကျိုးခန္ဓာကြီးကိုတိုင်းဒါဖြင့်တရားဓမ္မတို့သံဃာအတူနဲ့ပြလိုက်တာဖြင့်ပရိစ္ဆေသမုပ္ပါခြုံလိုက်တော့ဒါပဲရှိပရိစ္ဆေသမုပ္ပါခြုံလိုက်တော့ဒါပဲရှိတော့ဩတို့ဒီကားလို့ဆိုလို့ရှိရင်ဘေခကာလမှာချမ်းသာခွင့်ဆိုတာနောက်တုန်းကမပါခဲ့ပါလားမပါပါဘူးသေစရာအကြောင်းရဲ့သေတာရဲ့ဒါလည်းသေစရာအကြောင်းကအဝိဇ္ဇာသင်္ခါရသေတာကခန္ဓာ၅ပါးရှင်းမလားသေစရာအကြောင်းကသေတာကအဲနောက်တစ်ခါဒါပေးဒီကာလပေါ်လာတာကသေချောင်းနောက်တစ်ခါအပင်ပေါက်လာတာကသေချိုးပဲဒီတိုင်းမှာတကယ်သိလဲနေတာဒီပြမာများလက်ရှိတယ်ခိုင်းဒါဖြင့်ဗာသစ္စာနှစ်ပါးလက်နေကြပါလေယောဒီသစ္စာနှစ်ပါးကသမုဒိယသစ္စာကလည်းပယ်ရမှာဒုက္ခသစ္စာကလည်းခြေကံထားကြရပါပယ်ရမယ့်တရားနဲ့ခြေကံထားကြရမယ့်တရားနှစ်ခုကိုကျွတ်တို့ကိုကျွတ်တို့ဤပစ္စည်းဖြစ်ပြီးလှည့်နေရဘလောက်များနာတယ်ဆိုတော့မပေါ်သေးဘူးလားဟုတ်ပါဘူး။ဒါရင်ဒကာဓမ္မတို့ကိုဖြစ်ဆိုကြီးတော့ပြင်ယနေ့လောလောကြီးပေါ်လာပါပြီ။ဘာပေါ်လာပါလဲ။ဘာတွေလဲတော့ဆိုးကြောင်းနဲ့ဆိုးကျိုးကြီးလဲပါတယ်။ဘယ်လိုဆုံးရဲ့ဆရာ။ဆိုးကြောင်းနဲ့ဆိုးကျိုးကြီးလဲနေတယ်ဆိုတာညင်းရများလို့သိတာ။ဆိုးကြောင်းဆိုးကျိုးနောက်တစ်ခါလာပြန်တော့လေဆိုးကြောင်းညပဲရှိဒါဖြင့်မသာဖြစ်ကြောင်းရဲ့မသာရဲ့လက်ဘာလဲလက်တသံတရားလုံးကျတော့ဘာနဲ့နေရမသ
ရားပြောကြောင်းနဲ့မသာရယ်ဖြစ်ပြီလဲနေရတယ်ဆိုတော့ဘယ်စကားသာကြမ်းနဲ့မှန်လိုက်တာလွန်လို့မှန်ပါဘူးစကားတော့မကြမ်းဘူးလားကြမ်းနိုင်ကြမ်းရတယ်လေကိုယ်တိုင်ဖြစ်ခဲ့ရတာကိုယ်တိုင်ဖြစ်ခဲ့ရတာဖြစ်သောကြောင့်တရားသည်ဒီဥစ္စာဖြင့်တန်လျာမရှိနေဒီသစ္စာနှစ်ပါးနဲ့လှည့်နေခဲ့ရတယ်မှန်ပါဘူးရှင်းညာရှင်းပါဒီနေ့တရားမှာတဲ့အလုံးကိုပဲဒကာဓမ္မတွေတူတူနဲ့တို့ဖြစ်စင်ဒါပဲဆိုတာပေါ်ပါပါဘုရားတို့ဖြစ်စင်ဒါပဲဆိုတာပေါ်ပါပါဘာရင်လဲပါလဲအင်းနည်းနည်းများကြားတဲ့ဒကာဓမ္မတို့ကောင်းကြောင်းလေးများညှက်သေးလားမညှက်ပါဘူးဒကာဓမ္မတို့ဒါတော့တော့ဆိုးရောင်းနဲ့ဆိုးကျိုးကြီးလက်နေရတာဘုရုပိပင်ထားလို့ကောင်းကြောင်းနဲ့ကောင်းကျိုးမတွေ့ပါလိမ့်မလဲဆိုတော့မှနိဝရဏလက်ထက်သွားပါပေါ်သေးဘူးလားပါပါဟာလက်ထက်သွားတယ်ဆိုကြောင်းနဲ့ဆိုကျိုးကြီးပဲအများတော့လက်နေခဲ့ရတယ်ဝိဇာသင်္ကာရကြောင့်ခန္ဓာဖြစ်ခန္ဓာဖြစ်လို့သေသေးကနေဒီခန္ဓာကပောက်ပွားလာပြန်တာကဝိဇာသင်္ကာရဆိုတော့ဆိုကြောင်းဆိုကြောင်းနဲ့ဆိုကျိုးကြီးလက်ပြီးဒီကလာနေရတယ်ကောင်းကြောင်းကိုကြားမြှောက်ကောင်းကြောင်းကြမ်းနာတဲ့တည်းကောင်းကျိုးဝင်ခွင့်မရပါဘူးမရပါဘူးဗျာသဘောပါပါပါအေးဒါဖြင့်ဒီဒီကာမကောင်းကြောင်းနဲ့ကောင်းကျိုးကိုခင်ဗျားတို့ဒီကြားလေးကဖြတ်ပြီးမယူတော့ပါဘူးဆိုရင်ကိုလန်းကိုသွားရုံပဲမရပါဘူးဗျာဘယ်လိုဆိုကြပါကိုလန်းကိုလန်းကိုသွားရုံပဲတရားဓမ္မတို့ဘယ်သူမှပြင်ပေးမဲ့လူရှိရှိမှမဟုတ်ပါဘူးမရပါဘူးဗျာဒါကြွလွယ်ပါ့မလဲကိုင်းဒီဘုရားမှာခင်ဗျားတို့ကသာဘုရားချမ်းသာတယ်ဘုရားဖြင့်အလတ်ဆက်ရှိတယ်ဘုရားဖြင့်တော်တယ်လို့ပြောတာနေရတယ်ခန္ဓာမှာရှိနေတာကတော့အဝိဇ္ဇာသင်္ခါရဆိုတဲ့ဆိုကြောင်းခန္ဓာကြီးဆိုတဲ့ဆိုကျူးတော့ဇာတိရပြန်မြန်အဲနောက်တစ်ခါပါလေပေါက်ပွားပြန်နော်ဆိုကြောင်းနဲ့ဆိုကျူးပဲလဲမလားဘုရားဘုရားချမ်းသာတာပါသေးဘုရားမပါတော့ဩအမောင်လေးသွားချော်လဲအမောင်လေးသွားချော်လဲအမောင်လေးသွားချော်လဲနေဒီပဲဆက်သိမ့်နေခဲ့ရတယ်ချော်လဲပြီးဒီဘဝငဲ့ရတယ်ဒီပြန်ပါရှိသေးတယ်အဲ့ဒါလေးသေချာသေးတော့မှဩဒီထဲမှာညံ့ညက်ကြရလေယခုအချိန်ကာကာလမှာခမရတို့ဘုန်းရှိကံရှိပါရမီရှိတဲ့ပုဂ္ဂိုလ်မျိုးပြောမဲ့ပုဂ္ဂိုလ်လေးရှိတဲ့အခါလာချုံလို့ကောင်းကျိုးနဲ့ကောင်းကြောင်းနဲ့ကောင်းကျိုးလေးညံ့ညက်ကြပါစို့ကောင်းကြောင်းနဲ့ကောင်းကျိုးညံ့ညက်လည်းရလို့ရှင်းဖြင့်ကိစ္စပြီးပါပြီရှင်းညရှင်းပါဒါဖြင့်ကိုယ့်ဘဝရရတော်လေးသွားလို့တင်းတိမ်ကြီးမနေလိုက်စမ်းပါလို့လုံးเสียရှိသေးတာပြေးအောင်လုံးလိုက်စမ်းပါဆိုတာကိုသေချာတိတ်တွန်းတယ်လုံးเสียရှိတာပြေးအောင်လုံးလိုက်စမ်းပါဆိုတော့ကောင်းကြောင်းနဲ့ကောင်းကျိုးကိုဖြင့်ကြံသေးတယ်တော့မရသေးဘူးခင်ဗျားတို့အဲ့ဒီကောင်းကြောင်းနဲ့ကောင်းကျိုးကိုကိုယ်ပိုင်ရအောင်လုပ်ပါလို့တိုက်တွန်းတယ်သဘောပါကြခိုင်းဒါဖြင့်ကောင်းကြောင်းဆိုတာကမဲ့ခင်ကောင်းကျိုးဆိုတာကနိဗ္ဗာန်ကောင်းပြီကောင်းကြောင်းနဲ့ကောင်းကျိုးဆိုတဲ့စာဒီဒကာဓမ္မတို့ရှင်းကြပါဦးကောင်းကြောင်းကဘာပါလဲကောင်းကျိုးကဘာပါလဲအဲ့ဒါလေးဒီကြားထဲမှာသွင်းကြပါလို့ဒီကြားထဲမှာသွင်းကြပါလို့ဆိုတော့ဒကာဓမ္မတို့ဘယ်ချိန်သွင်းရမှာတော့လို့မေးဖို့လိုမလားအဲလိုတဲ့ချိန်ကျတော့ခွန်ကြီးကဟောဒီချိန်သွင်းမှာဆိုတာလေးခင်ဗျားတွေရှင်းပေးပါမယ်နော်ဒကာဓမ္မတွေဇာတိကလာခဲ့ကြနော်အမေဘုံကောင်းနဲ့ဇာတိဒုက္ခကလာခဲ့ကြဇာတိဒုက္ခလာတော့မေဘုံကောင်းမြတ်ပြင်မဲ့ရောက်တယ်ဆိုဒီနေ့ရှားရင်ရောမလားဘူးအဲ့ဒါဇရာဒုက္ခနဲ့နေရတာသဘောကြဩဇာတိကလာပြီးဘယ်ရောက်ပါလိမ့်ဒီဇရာကနေဆက်လက်ပြီးဒီခန္ဓာပြီးဘယ်စကားများလှမ်းမှာပါလိမ့်မလို့မွေးဖို့မလို့အိယဖျားကစကားကိုလှမ်းမယ်မရဏစကားကိုလှမ်းမယ်ဆိုတာသဘောပါကောင်းပြီဒါဖြင့်မရဏဇာတိစကားကိုလှမ်းပြီးဇာတိဆိုတာအိယဖျားကဒီကနေသူဘယ်လှမ်းမယ်လို့ခန္ဓာကိုယ်ဖြစ်ခြင်းရှိပါလိမ့်မရဏစကားလမ်းမယ်လမ်းပြီးရင်သူဇာတိပြန်လမ်းမယ်လမ်းပြီးရင်ဇာတိပရိသေတွေလမ်းပြန်လမ်းမယ်အဲ့ဒီတော့ယခုဘဝဟာ1 2 3 4ယခုဘဝမှာအစနဲ့အဆုံးပြပါလေသဘောကျလားယခုဘဝအစနဲ့အဆုံးပြလိုက်တဲ့အခါကျတော့ဘုရားဓမ္မတွေဘယ်ချိန်ကောင်းကြောင်းနဲ့ကိုမျိုးကို
ကောင်းကျိုးရှာမှာတုံးဆိုတော့ဟောဒီဇရာကဟောဒီဗျာဒီအိယဖြာကမရခင်လေးကိုကောင်းကြောင်းနဲ့ကောင်းကျိုးရှာမှာဒီကြားလေးမှာရှာမှာဒီဗျာဒီရောက်မှာတော့ဖြင့်ရှာလို့ရပါမရပါဘူးမရဏရောက်တော့သာလို့ပဲမရပါဘူးဒါဖြင့်ဇရာဒီဗျာဒီတို့မရောက်ခင်ကြားထဲမှာကောင်းကြောင်းနဲ့ကောင်းကျိုးရှာပါဘယ်ချိန်ရှာမှာဇရာနဲ့ဗျာဒီရောက်ဇရာကတော့ရထားပြီဗျာဒီရောက်အောင်သူပို့မယ်မပို့ခင်လေမရောက်ခင်လေဘာလို့วะကောင်းကြောင်းနဲ့ကောင်းကျိုးရှာမယ်ဘုရားဝေရင်းမိပြီဘာရှာမယ်ဘယ်မရောက်ခင်တော့ဗျာဩဒါဖြင့်ခန္ဓာကိုယ်ကြီးကဗျာဒီမရောက်ခင်ကောင်းကြောင်းနဲ့ကောင်းကျိုးကိုရှာပါဒါကြွယ်ပဲကြားပါလိမ့်ဗျာဒါကမရောက်ခင်တော့ရောက်မှဆိုလို့ရှိရင်ကိုကျိုးနဲ့ပြီဗျာဒီအနာနိစ္စမအဲရှင်ဗျာတရားလေးဗျာအထုနည်းလေးပြောစမ်းပါဦးဆိုတော့ဒီစိတ်ကိုပေါ်လာတော့ဘူးဒီဝေဒနာနဲ့ဒီတောင်းကတက်မှတက်ပါမလားဆိုတော့ကြောက်လုံးလုံးနဲ့သာချိန်ကုန်နေတယ်ဘယ်နည်းနဲ့မှခொနဲ့ငါကောင်းကြောင်းနဲ့ကောင်းကျိုးကိုပြောပြစမ်းပါဦးဒီဥစ္စာလေးလုံဆောင်ပြရည်အောင်ဆိုတော့စကားမျိုးလာလိမ့်မယ်မဟုတ်တော့ပါဘူးလာเสียရှိသေးရဲ့အဲ့ဒါကြောင့်ဒဂရမတို့ယခုခန္ဓာကြီးကဇရာကဘယ်ရောက်အောင်သွားနေတော့မရောက်သေးဘူးပေါ့ဗျာမရောက်သေးဘူးဒဂရမတွေတရားဘွဲလာနိုင်သေးတာအဲ့တော့တရားဘွဲလာနိုင်သေးတော့ဘုန်းကြီးဒဂရမတွေမရောက်ခင်လေးမှာကောင်းကြောင်းနဲ့ကောင်းကျိုးရှာပါခင်ဗျားတို့ကမရှာရင်သူကအရောက်သွားမယ်ဇရာခန္ဓာကိုယ်ကြီးကຢာရီအရောက်သွားတော့မယ်ခင်ဗျားတို့ကမရှာရင်တော့ရှားနေရင်လဲအဲမရောက်ခင်လေးများများကြိုးစားရမယ်ချိန်ရှိခိုက်လုံးလာဆိုင်လာတာရုံပိုင်းငင်ဆိုတာဒီကြားလေးဆိုပါလေချိန်ရှိခိုက်လုံးလာဆိုင်ဆိုတာရောလာတာရုံပိုင်းငင်ပါဆိုတာရောဒီကြားကဟိုတက်ရရောက်သွားရင်မြည်သူမှမတတ်နိုင်တော့ဘူးသဘောပါကြတယ်ဒါဖြင့်လမ်းကွဲလေးတော့တွေ့ပြီဇရာနဲ့ဗျာဒီကြားမှာကောင်းကြောင်းလမ်းင်းနဲ့ကောင်းကျိုးလမ်းအမိဖမ်းရတယ်နဲ့မှန်ပါဗျာကောင်းကြောင်းနဲ့ကောင်းကျိုးလေးကိုမမိဖမ်းရမယ်ဆိုတာကိုသေချာမှတ်မိကြမှန်ပါဗျာ gain ဒါဖြင့်ခင်ဗျားတို့ကဒီကြားလေးမှာတာရီသမီးစီးပွားရေးနဲ့မနာခင်လေးရှာကျွေးလိုက်ဦးမယ်ဆိုတာလေးတော့ဒါလေးကတော့ခင်ဗျားတို့ကသိုးကြောင်းနဲ့သိုးကျိုးလေးအစ်စ်တော်မထည့်နဲ့သဘောကြခင်ဗျားတို့ကအမှန်တန်စင်ကြီးများတဲ့ပုံစံတွေဖြစ်ပါလေအမှန်တန်စင်ကြီးများတဲ့ပုံစံတွေဖြစ်ပါလေခန္ဓာကိုယ်ကြီးကငကုတ်ကဇရာကဗျာဒီအမြဲတမ်းမှန်းပြီးခြိမ်းတော့တော့နဲ့သွားနေတာကိုဒီကြားတဲ့ကကောင်းကြောင်းနဲ့ကောင်းကျိုးမရှာဘဲနဲ့သာယသမီးစီးပွားရေးကိုမနာခင်လေးကျွေးလိုက်ခြင်းသေးမွေးလိုက်ခြင်းသေးလှလိုက်ခြင်းသေးကြွားလိုက်ခြင်းသေးလေးများဒီကြားဝင်လာလို့ရှိရင်တော့ဖြင့်ခင်ဗျားတို့အရင်တိုင်းပဲသိုးသိုးကြောင့်နဲ့သိုးကျိုးကြီးတဲ့သိုးကြောင့်နဲ့သိုးကျိုးကြီးပါဗျာ gain ဒါဖြင့်ဓရမရဲ့ဒီအရေးကဘလို့ကြီးတယ်ဆိုတာဒီထဲမှာဈာကိုမဝင်ပဲနဲ့ကောင်းကြောင့်နဲ့ကောင်းကျိုးရှားရင်မှသိရင်ပဲရှိမနော်ဟုတ်လားဝေရင်းပြီသိပြီပါဗျာဒါစကားတက်လို့ပြောတာမဟုတ်ဘူးတရားပြကောင်းလို့ဟောတာမဟုတ်ဘူးအမှန်ကိုပြောနေတယ်ဆိုတာကိုလည်းသိသိချာချာမှတ်ကြပါဘာတလုံးမှမပါဘူးဆိုတာတကယ်ကြွေရင်းနေပြီလားသိပြီပါဗျာဇရာခန္ဓာကိုကြီးကဘယ်ရောက်ခြိမ်းသွဲ့နေတယ်ဆိုတာခင်ဗျားတို့သိပြီသားပါဗျာညာရိစီအမြဲသွားတယ်သွားပါဗျာအဲမရောက်ခင်လေးတွင်ပါရှာရမှာပါလိမ့်ကောင်းကြောင်းနဲ့ကောင်းကျိုးဆိုတဲ့မဲ့ခင်နဲ့နိဗ္ဗာန်ကိုဒီရားမှာရှာရမှာဗျာရိနဲ့မရဏကြသွားမရှာနဲ့မရဘူးဇရာဇာတိနဲ့ဇရာကြားသွားမရှာနဲ့မရဘူးတဲ့အကြောင်းနေတာနဲ့အိမ်အောင်ကြနေတာနဲ့ဒီဇာတိနဲ့ဇရာကြားမှာတဲ့တာယသမီးဇူဝါရေးချုပ်နေတာနဲ့ဒီနေရာလည်းရှာခွင့်မရဘူးအခုဇရာနဲ့ဗျာဒီမရောက်ခင်လေဇရာကတော့ဖြင့်ပြည့်စုံနေပြီမရဗျာဒီကိုမရောက်ခင်လေကြားမှာကောင်းကြောင်းနဲ့ကောင်းကျိုးရှာပါလို့လေးစားစွာနဲ့တိုက်တွန်းပြန်နဲ့တိုက်တွန်းတဲ့မတိုက်တွန်းတဲ့ကြာကြစဉ်းစားပါဒီရေးရခမည်းတော်က
ဘုန်းကြီးကတွန်းတွန်းထိုးထိုးဟောနေတယ်လို့သင်္ကသာခမည်းတော်ခန္ဓာကိုယ်ကြီးကအပြေးသွားနေလို့ပြောရတာလားအပြေးသွားနေတာသရကဗျာဒိကိုအဲ့ဒါဘုန်းကြီးကတွန်းတွန်းထိုးထိုးနဲ့ပြောနေပြန်တယ်လို့များခမည်းတော်တဏှာတော့ဝင်ပြီးရှင်းနေလိုက်ပြီးစင်ကြီးမလဲလိုက်ပါနဲ့ဦးမဲလိုက်ရင်ကိုယ်အကျိုးပြအကုန်ငဲဖို့လို့အောင်မရမယ်ဆိုတာတော့သဘောကျပါလားအေးဒါကြောင့်ဒဂရမတို့နာကြီးကြီးနဲ့ထောင်ဆိုတဲ့ဥစ္စာပေါ်ပါလားပေါ်ပါပါဘုရားခိုင်တယ်ရှင်းရပါစို့ဒါကဗျာဒိမရောက်ခင်ကောင်းကြောင်းနဲ့ကောင်းကျိုးရှာကြစို့ဒါကဗျာဒိမရောက်ခင်ကောင်းကြောင်းနဲ့ကောင်းကျိုးရှာကြစို့နော်ကောင်းကြောင်းနဲ့ကောင်းကျိုးရှာကြစို့ဆိုတော့ဝတ္ထုတို့လေးတစ်ခုထုတ်ပြဘုရားခင်ကိုရမေကြီးဒီဝေသာလီပြည်မှာသရင်သုံးနေပါတယ်တကားကြွရာရှင်နုရာရဆိုတဲ့ကိုရော်လေးကတောကျောင်းမှာနေတယ်ဝေသာလီပြည်တောကျောင်းမှာပဲနေတဲ့အခါဒိဋ္ဌိတွေကဘုရားရှင်မဝင်ရတဲ့နဲ့သူ့ရှင်ဝင်လိုက်သူ့ရှင်ဝင်ပြီးတကလားရှင်နုရာရမြတ်စွာဘုရားကအမနာအမြင်ကျဲတဲ့ပုဂ္ဂိုလ်မြတ်တဲ့ပုဂ္ဂိုလ်လူဆုံးကောင်းလူကျွန်လူအာဇာနီလို့ဆိုတာချက်တော့သိပါတယ်အဲ့ဒါကျွတ်တို့မေးပြရေရှင်ဘုရားကလည်းဘုရားဤတပည့်ဖြစ်နေပါလေ။ဘတ်တော်သေးလို့ရှိရင်ဖြစ်သေးသလားလို့မေး။ဘတ်တော်သေးရင်ဖြစ်သေးသလား။ဝိသေကိစ္စတတ်မလို့။ဝိသေကိစ္စတတ်မလို့ဒကာရမတွေဒီဝိတုထုတ်လာတယ်။ဘတ်တော်သေးရင်ဖြစ်သေးသလားလို့မေးလိုက်နော်။ရှင်အမှုရတာကဒီတိုင်းမဲ့နေတယ်ဒဂရမတော့ဘုရားငါလှဲ့တာပြန်ကြည့်လိုက်သတ္တဝါပါမပါဆိုးကြောင်းနဲ့ဆိုးကျိုးကြီးလဲသတ္တဝါပါသေးလားအဲဒီဒဂရမတွေကြတော့ဘုန်းကြီးကသံဃာရှင်မိသားဖြစ်ဘုပုဂ္ဂိုလ်ကတော့အနုရာဂကတော့ရန်တာဖြစ်မှာတော့သေချာရဲ့သေချာပင်သေချာကြတော့လေဒီလိုတရားသူတွေကနာမထားရသေးတော့သူ့မှာခက်တွေ့ဘုရားနဲ့တော့နှီးလေးပေါ့ဗျာနှီးပင်နှင်းများတော့လေလက္ခဏာ၃ပါးတော့လေကြိုးစားနေတာပဲကြိုးစားပင်ကြိုးစားများတော့လေဒီလိုရှင်းလင်းမှုတွေကလူတိုင်းမှာအကုန်ပြည့်စုံတယ်လို့သွားမယူလိုက်ပါနဲ့မှန်ပါဗျာဒါတာဖြင့်ရှင်ဥရာရကိုဒိဋ္ဌိတွေကမေးတယ်ဘတ်တော်သရင်ဖြစ်သေးသလားလို့မေးတော့ဒီဃာဓမ္မတွေကဘယ်နဲ့ဖြေကြပါဘတ်တော်မရှိပါဘူးအကြောင်းနဲ့ကြိုးပဲလှည့်နေတယ်ဒါခဏတော့ရှင်းဘတ်တော်သေးလို့ရှင်ဖြင့်မဖြစ်တော်ဘူးလားလို့မေးရင်ဘတ်တော်မရှိဘူးပါရေရှိတယ်ဘယ်နဲ့ဆိုကြုံနဲ့ဆိုကြုံနဲ့လားဘတ်တော်သေးရင်ဖြစ်စီတလဲမဖြစ်စီတလဲလားလို့မေးရင်ဘတ်တော်မရှိဘူးသာဖြေပြီးတော့ပါရလားပါရေရှိတယ်တော့အဲဆိုကြုံနဲ့ဆိုကြုံနဲ့နေတာရှိတာပဲဘတ်တော်သေးလို့ရှိရင်မဖြစ်ဒီမဟုတ်ဖြစ်သေးသလားလို့မေးရင်ဟောဘတ်တော်မရှိတော့ဘာတွေလဲအဲဒီဓမ္မတွေကတော့ဝိသိကိစ္စကိုရှင်းလို့ဝိသိကိစ္စကိုမရှိတော့ဝိသိကိစ္စမရှိသံဃာကောင်ရှိဘတ်တော်အပေါ်မှာသံဃာရှိသေးလားမရှိပါဘူးဗျာမေဘတ်တော်ဆိုတာငကောမှမရှိခြင်းကြောင့်ကျတော့ဒီစကားကိုသံဃာမလိုတော့ပါဘူးဆိုတဲ့အဓိပ္ပာယ်ရှင်းသွားတယ်သဘောပါကြခင်ဗျားတို့ကတော့ရှင်းတော့ပေါ့ဗျာအဲ့တော့အနုရာဒကိုဒိဋ္ဌိတွေကမဲ့သတ္တဝါသေးရင်ဖြစ်သေးသလားဆိုတော့မဖြစ်ဘဲနဲ့သတ္တဝါသေးရင်မဖြစ်တော့ဘူးလားဆိုတော့မဖြစ်ဘဲနဲ့သတ္တဝါသေးရင်ဖြစ်စီတည်းလဲမဖြစ်စီတည်းလားမေးပြန်တော့သတ္တဝါသေးရင်မဖြစ်စီမဟုတ်ဖြစ်တယ်အောင်ရောလားလို့မေးပြန်တော့မဖြစ်ဘဲနဲ့တော့နောက်ဆုံးပဲတစ်လုံးကြတော့ဘယ်လိုဖြစ်လဲလေးခုစလုံးမေးပြီးတဲ့အခါကျတော့ဖရရဒီလိုငေါ်ပါဘူးဒါလည်းခိတုံးနဲ့ပဲသူဖြေတတ်ဘုရားဒီလိုမဟုတ်ပါဘူးဆိုတော့ဖြေသေးပဲဖြေတတ်ဒါတဲ့ဒိဋ္ဌိတွေကသူ့စွဲချက်တင်ပြီးပြန်ကြဒီပုဂ္ဂိုလ်ကအရွယ်ကြီးလို့ရှင်လေလူမိုက်မဘာမသိသေးဘူးအရွယ်ငယ်သေးလို့ရှင်လေကလေးဘုဘာမှမသိသေးဘူးတို့ပြန်ကြလို့ဆိုပြီးဒိဋ္ဌိတွေကပြန်ကြသူ့လူမိုက်ကလေးလို့ခေါ်တာပေါ့ဗျာအရွယ်ကြီးရင်လည်းလူမိုက်ပဲဒီသေးလို့ရှိရင်လည်းကလေးတွေရှိနေတယ်ဒါတွေဘာမှမသိသေးဘူးမှန်ပါပါသူတို့အသာယူပြီးပြန်ကြပြန်ပေးမှာပဲဥလားဘုရားမှန်ပါပါဒီကိုယ်တော်ကလည်းဘာမှအဖြေမပေးတော့ပြန်ပါပါဘုရားကြီးတော့မဟုတ်ဘူးလို့ပဲဖြေပေးလိုက်မှန်ပါပါ
ညာဖြစ်နေတာပေါ့မှန်ပါပါအဲဝိသိကိစ္စမသေးခဲ့ဘူးမှန်ပါပါဘုရားဃာဓမ္မတွေကတော့သတ္တဝါသိရင်ဖြစ်သေးသလားဆိုတော့အိုးသတ္တဝါမှန်ပါပဲဖြစ်เสียပြောเสียမလို့မှန်ပါပါသတ္တဝါသိရင်မဖြစ်တော့ဘူးလားလို့မေးရင်မှန်ပါပါမဖြစ်တော့ဘူးလို့ဖြေเสียလို့သိလားမှန်ပါပါဒီကတည်းကသူကောင်းဆိုးကြောင်းနဲ့ဆိုးကျွလဲ့နေတယ်ဆိုတာကြီးဆရာဘုန်းကြီးကလည်းကျင့်ပြတော့မှန်တာလည်းလွန်လို့ဒါလေဝိသိကိစ္စသေပြီးတကားတော့သိတယ်သိဖြစ်တယ်အဲ့ဒါကြောင့်ခင်ဗျားတို့ကအမှန်တန်ကြည့်နေတယ်လို့ဆိုတော့ဆရာလည်းပန့်လိုက်ချင်ပါကလျာဏမိတ်တဲ့ဆရာကောင်းနဲ့ပေါင်းလို့ခင်ဗျားတို့အင်္ဂပါလာတာတော့မရှိပါဘူးတို့သာလေမင်းကပြောသလိုပဲအမဲဟန်းလျာလို့ပဲတရားဓမ္မတို့မွေးရကြိုင်တတ်တဲ့အနတ်နေနဲ့အသုံးချလိုက်ပြန်တော့လေအဆိုးကအကောင်းဖြစ်သွားတယ်။မှန်ပါဗျာ။ဒီမှာလဲကလျာဏမိတ်တဆိုတဲ့ဆရာကောင်းတော်ကောင်းပြောကောင်းဆိုကောင်းအကြံပေးညာမေးကောင်းနဲ့သွားတွေ့ပြန်တော့လေခမည်းတော်ဝိသိကိစ္စဒိဋ္ဌိကသိနေတယ်။မှန်ပါဗျာ။မဲ့နဲ့သာမဖြစ်သေးတာညာတပရိညာသိမှုနဲ့သိနေတယ်။မှန်ပါဗျာ။ဟုတ်ပါဆရာကောင်းနဲ့ပေါင်းလို့ပေါင်းပါဘုရားဒီလိုလို့ရှိရင်ခင်ဗျားတို့ငါးသေးပါပြေဥမှာတော့ဆိုတော့လာဦးပါပါမလာပဲဘူးလားအခုတော့ငါးသေးပါမှမဖြစ်ဘူးအကြောင်းကျိုးပဲဖြစ်မှာပဲဝိဇ္ဇာသင်္ခါရရှိရင်ဝိညာဉ်တိုင်းဥပေါ်မှာပဲဝိညာဉ်တိုင်းရှိရခြင်းဝိဇ္ဇာသင်္ခါရပေါက်ပေါင်းဥမှာပဲဒါလို့ရှင်းပြီးဒီကလာအခုတော့ရှင်းရှင်းကြီးပဲနေတော့သဘောပါကြကောင်းပြီဒါကိုအကြောင်းကိုကိုဘလောက်တားမြင်လာတယ်ဆိုတာတကကြွယ်လို့ဥလာဘူးဆိုရိပ်မိရိပ်မိပါပါရှင်းမိနော်ရှင်းပါပါခိုင်းတာနဲ့အနုရာတာကဒိဋ္ဌိတွေပြန်သွားတော့ဖြင့်နောက်ကိုတဲ့ဒိဋ္ဌိတွေကသူ့စီမလာပဲနေမှာမဟုတ်ဘူးလာကြအောင်မှာရှင်းတဲ့ပြီဒီလေးကျက်တဲ့ဘုံဘုံမေးရင်လည်းသူခက်တယ်တဲ့ဒီလေးကျက်တဲ့ဘုံဘုံမေးလို့ရှင်အများကြီးခက်သေးတယ်ဆိုပြီးသူတန်ရသူ့စိတ်ထဲမကြည်မနာဖြစ်သူကိုယ်တိုင်ကဒိဋ္ဌိဝိသိကိစ္စပြုတ်ကလားပြုတ်ပါဘာပြုတ်ပဲဖြစ်သူကိုယ်တိုင်ကမပြောဒီတဲ့ပုံမေးရင်ဘယ်လိုဖြေရမှမသိဘူးလားအခုကတော့အဖြေဘုရားပြီလို့မဟောပါဘူးဆိုတော့ဖြေသေးတော့ပြင်းနေတာကိုရှင်းတဲ့မေးလို့ရှိရင်ဘယ်နဲ့တော့မပြေနိုင်တော့ဘူးဆိုတော့ကိုကဒကာသစ်တို့ကစဉ်းစားသူ့မှာဝိသိကိစ္စရှိပြီမရှိသေးဘူးလားအင်းရှိဆိုရင်ခက်သေးတယ်ဆိုတော့ဝိသိကိစ္စမလာပဲဘူးလားအဲဒီဝိသိကိစ္စရှိနေတော့ဘုရားရှိပြေးတာပေါ့ဗျာဝိသရိပြေးဝိလုံအကြောင်းသရင်ဆုံးနေတဲ့ဘုရားရှိပြေးရှင်ဘုရားတပည့်တော်ရှင်ဘုရားကြောင်းနဲ့မနှင်းမွေတော်ကြောင်းနဲ့နေပါတယ်ဒိဋ္ဌိတွေကလာပြီးသတ္တဝါသိရင်ဖြစ်သေးသလားသတ္တဝါသေးမဖြစ်တော့ဘူးလားသတ္တဝါသေးဖြစ်စီတဲ့မဖြစ်စီတဲ့လားသတ္တဝါသေးရင်မဖြစ်ဘူးမဟုတ်ဖြစ်ပြောင်းကြောင်းလားဒီလေးချက်မေးပါတယ်ဘုရားတပည့်တော်ကတော့ဖြင့်ဘုရားတော့ဒီလိုမဟုတ်ဘူးလို့ဖြေလိုက်ပါတယ်လို့ဆိုတော့ဘုရားကဩငါလူအနုရာဒကူကဝိသိကိစ္စမပြုတ်ဖဲဘူးသိချာသိလားငါရန်ကိုကအတော်ဖြင်းနေတယ်ဆိုတဲ့အိဗယ်ပဲဒီခုခါလို့ရှင်းရှင်းပြောလို့ရှင်းသဘောကြ။ငါသူဘာလုံးနေတုံးဆိုတော့ဝိပဿနာလုပ်တော့လုံးနေတာ။လုံးဝင်တယ်ကုလို့ရှေ့ကရှင်းမှုမရှိတဲ့အတွက်သူ့မှာတန်လျာမခန်းနေတဲ့အတွက်ဘုဒ္ဓဘာသာရာယနာယံတာလည်းမဖြစ်ဖက်ဖြစ်။သဘောကြ။ကောင်းပြီ။ဒါဖြင့်ဘုရားခင်ကိုရမေကြီးအကဲခံပြီးသွားပြီ။ငါသူ့ရာဓကူကဝိသေကိစ္စမသေးသေးပဲကူကွာ။ဒီသံဃာရမတို့ဘုရားကိုကပြောပြီလူကိုယ်တိုင်ကဝိသိကိစ္စကမသိသေးဘူးဆိုတော့ဘယ်သောတာပန်ဆိုတော့ဒိဋ္ဌိဝိသိကိစ္စဒီမှာသောတာပန်ဟုတ်ဗျာဖြစ်နိုင်သေးရဲ့ဖြစ်နိုင်ပါဘူးဘယ်မဖြစ်နိုင်တဲ့အချိန်နေရောက်ပြီးဒီကလာနေတော့ဘုရားသခင်ကိုရမေကြီးကအင်းသူ့ပဲဝိပဿနာအလုပ်ခိုင်းမှတော်တော့မယ်တရားဓမ္မတို့သူ့ဘာလုပ်ခိုင်းမှာကဲခမရတို့လေဝိပဿနာအလုတ်ခိုင်းမှရှိတယ်ဝိပဿနာအလုတ်ခိုင်းလိုက်လို့ရှင်းဖြင့်ဒါကိစ္စပြီးတာပါမှန်ပါဗျာသဘောကျဘာအလုတ်ခိုင်းရမှာမှန်ပါဗျာအဲဒါကြောင့်ဝိပဿနာသိရကြည့်ပါလေဆိုတော့ဗျာဒကာဓမ္မတို့ဒီကြားလေးထဲမှာကိုယ်ရေးကိုယ်တာတွေရှုပ်မနေတဲ့ဒီကိုယ်ရေးကိုယ်တာအစ်စ်ကိုအမြန်ကင်ပြီးခါလာကိုယ်ရေးကိုယ်တာမဟုတ်တဲ့ထားပြခဲ့ရမယ်ပစ္စည်းတွေအတွက်ရေးကြည့်မနေနဲ့မှန်ပါဗျာကိုယ်ရေးကိုယ်တာခန္ဓာသောသိငိမ့်နဲ့ကိုယ်ရေကိုတာဒုက္ခသိငိမ့်နဲ့ကိုယ်ရေကိုတာဒါကိုသာရင်အိုကအနာမရောက်ခင်ကြိုးစားပါဆိုတာဒီကြားလေးကိုဟောရတယ်ဒီကြားလွန်သွားလို့ရှိရင်ပြင်ကယ်မဲ့လူယူမဲ့လူရ
ရှိစေကမူတဲ့ခမည်းတော်ကဲခြင်းယူခြင်းပုံလွန်သွားတယ်မလွန်သေးဘူးလားအဲ့ဒါကြောင့်ကြောက်เสียကောင်းတော့လို့ခမည်းတော်ဒီကြားထဲကပြန်မနှုတ်ပါနဲ့တော့သာယသမီးစီပွားရေးဒီကြားထဲကမနှုတ်ပါနဲ့တော့ဆိုတာကိုလည်းတစ်ခါပြောရပြန်တယ်ဘုရားကဘာပြောပါလဲပဲကြားတယ်မနှုတ်ပါဘူးအိုကအနာသွားတဲ့ကြားထဲမှာနှုတ်မယ်ဆိုလို့ရှိရင်ဖြင့်ခင်ဗျားတို့ကိုရေးကိုယ်တာအလုပ်ကချိန်နေသွားတယ်မနှဲပဲအဲ့ဒါကြောင့်ဒီကြားထဲမှာဖြင့်ညာညာကြီးကြိုးစားလိုက်ပါဆိုတဲ့ဆိုတိုက်တွန်းရဒီတဲကနှုတ်များနေမယ်ဆိုလို့ရှိရင်လည်းဆိုးကြောင်းနဲ့ဆိုးကျိုးလှဲ့တဲ့ဘက်ကိုပြန်ရောက်သွားမဆိုးလို့မပိတ်ပင်တိုက်ဘူးလားအေးဒါကြောင့်ဗုဒ္ဓဘာသာခင်ဗျားတို့ကဒီတရားလောလောကူကူလို့ဒီလိုအောင်းမဲ့နေလို့မရဘူးဟိုတို့နာရတာပဲနာရတဲ့ကျေးဇူးအမှန်များတာပဲများပါလေများပင်မဲ့လည်းနာယုံနဲ့ဒုက္ခမသိဘူးမှန်ပါဗျာသဘောကျနာယုံနဲ့ဒုက္ခမသိဘူးဘွားอยู่ရအောင်မဲ့ဆိုတဲ့အိဗယ်ကိုကြံသေးမှန်ပါဗျာသဘောကျဘာဝိတ္တဘကိစ္စတွေနဲ့ဥပဒနာပုပ္ပဘာကမဲ့တွေပွားရအောင်မဲ့ဆိုတာကလည်းကြံသေးတယ်ရှင်းကြရှင်းပါအဲဒါပြန်အိုးကအနာမြောက်ပင်ပွားကြဆိုတော့မှန်ပါဗျာအဲရှင်နုရတာဘုရားဟောတယ်သခဏ၅ပါးရှိသေးအနုရတာခန္ဓာ၅ပါးရှိတော့ခန္ဓာ၅ပါးဆိုတော့သဗ္ဗေသင်္ခါရအနိစ္စတွေကခန္ဓာ၅ပါးဘာပါလဲသဗ္ဗေသင်္ခါရအနိစ္စတွေကဆိုတော့ဒီတဲ့ပုဂ္ဂိုလ်သတ္တဝါပါသေးတယ်ရှင်းပြီဒါဖြင့်ဒီတဲ့မှာဒကာဓမ္မတွေဥပမာစိတ်ကလေးလောဘစိတ်ကလေးကိုကြည့်လိုက်ခါနဲ့ဥပဒနာမဲ့နဲ့ကြည့်လိုက်ဆန်းဖြစ်ပြီမသိရလားဒါဖြင့်အနိစ္စလားအနိစ္စလားလောဘစိတ်ကလေးအဲ့ဒီအနိစ္စဖြစ်တဲ့လောဘစိတ်ကလေးကိုဒုက္ခလို့ဆိုမလားဒုက္ခလို့ဆိုမလားအဲ့ဒီဒုက္ခဖြစ်တဲ့အနိစ္စဒုက္ခဖြစ်တဲ့လောဘစိတ်ကလေးကတရားကျေရင်ငါ့ကိုငါငါဥစ္စာလို့သိမ့်ပဲ့လို့ရပါအဲ့ဒီသုံးချက်ရှိပါမယ်ဆိုတော့စကားရှင်းမနေဘူးရှင်းတယ်ဒါဘုရားဟောခြင်းခင်ဗျားတို့ရှိပါမှဒီလိုရှိမနေတဲ့ဒါလေးကဖြစ်ပြီးပြက်တယ်ဖြစ်ပြီးပြက်တယ်လို့သိနေဟောအကုန်ပါသွားတယ်ဘုရားကြာဖြစ်ပြီးပြည့်တယ်ဖြစ်ပြီးပြည့်တယ်လို့သညာနဲ့မှာသာမြောင်ရှုနေပါကဲဒါဖြင့်ဒေါသစိတ်လေးပေါ်လာလဲဘာလို့ကြမလဲကဲဒါဖြင့်ဒကာဓမ္မတို့ခန္ဓာ၅ပါးစလုံးမှာဖြစ်ပြမှာပါဘာရှိသေးအနိစ္စဝတ္တသင်္ခါရမှာပါဘာရှိသေးဘာမှမရှိဘူးဆိုတာသိကြပါလားအဲ့တော့ဒီနိစ္စသာရှိတယ်ဆိုတော့ကဲဒါနဲ့ရှင်တို့ဓာရှင်တို့ရတာဖရမေတ္တမဲกว่าတဲ့ခန္ဓာ၅ပါးတည်းကယူပ္ပခန္ဓာကိုပဲခန္ဓာ၅ပါးစလုံးမှာအာလုံးဘယ်ဟာကိုပုပ်ကိုဆုံးမလုံးမေးလိုက်တယ်ပါလေသတ္တဝါပါလေဒါပြန်သတ္တဝါသိရင်ဖြစ်သေးသလားလို့ဆိုတဲ့ဆရာဟာသတ္တဝါမှမရှိပဲခန္ဓာလည်းဖြစ်ပြပဲရှိခန္ဓာဒီဖြစ်ပြပဲရှင်းကြခန္ဓာကြီးဖြစ်ပြီးတဲ့အိဋ္ဌာပဲဒါနဲ့ဒီခန္ဓာကိုပဲတတ်တော်လို့ဆိုနိုင်လေဒါဖြင့်တစ်ခါသွားလိုက်ပါဦးတဲ့ဒီခန္ဓာငါးပါးမှတပါးတော့တတ်တော်ကရှိသေးတယ်ရှင်းပါဘူးဗျာတို့ခန္ဓာငါးပါးအပေါင်းကိုတတ်တော်လို့ဆိုနိုင်ရလားခန္ဓာငါးပါးမှတပါးကိုတခြားတတ်တော်ရှိသေးတယ်ရှင်းပါဘူးအဲ့ဒီလိုဟောလိုက်တဲ့အခါကျတော့မှဟေးအနုရာရမင်းတည်တည်ချာချာမှတ်ပါခန္ဓာလေးတစ်ခုဖြစ်လာတာဒုက္ခဖြစ်တာကွခန္ဓာလေးပြည့်သွားတာဒုက္ခပြည့်တာကွဒါပဲရှိတယ်လို့မင်းတည်ချာရှုဖရာခိုင်းနေသဘောပါကြခန္ဓာလေးဖြစ်လာတာကဒုက္ခဖြစ်လာတာခန္ဓာလေးပြည့်တာကဖြစ်လေတရားဓမ္မတွေခေါင်းငါပြောခဲ့ပါဘောဖြစ်ကြောင်းဒုက္ခနဲ့ဖြစ်ကျိုးဒုက္ခရှိပါတယ်ဆိုတော့ကုန်းနေတယ်ကုန်းပါဘုရားခန္ဓာကစကားသိငယ်ခေါ်လာဘာပါရှိပါလိမ့်ဒီကြောင်းနဲ့ဖြစ်ကျိုးရှိတယ်အခုဖြစ်ကျိုးခန္ဓာထဲမှာဆိုတော့ဘာသစ္စာတွေလဲဒါဖြင့်ဖြစ်လည်းဘာသစ္စာဆိုဘူးဖြစ်လည်းအဲအနုရတာတဲ့မင်းတွေကလို့ရှင်လေးဖြင့်ဖြင့်တသံတရားလုံးမှာဖြစ်ဒုက္ခပြဒုက္ခတွေသာရှိတယ်ဘယ်မှာသတ္တဝါသိရင်ဖြစ်သေးသလားဆိုတာမင်းစဉ်းစားစမ်းပါရလားဒုက္ခဖြစ်ဒုက္ခပြတာပါရှိတယ်သတ္တဝါပါသေးတယ်ပါပါဘုရားသတ္တဝါသေးမဖြစ်တော့ဘူးလားဆိုတာကိုရှိသေးရဲ့ရှိပါဘူးဗျာ
ဘဒ္ဒဝါသေးလို့ရှိရင်ဖြစ်စီတယ်လဲမဖြစ်စီတယ်လဲဆိုတာရောဘဒ္ဒဝါသေးလို့ရှိရင်မဖြစ်စီမဟုတ်ဖြစ်ပြောင်ရောင်ပဲလို့ကောသူတို့ကသတ္တရာဥ္စေရအမရာဝိခေပအန္တန္တနိကဒိဋ္ဌိဒိဋ္ဌိ၄မျိုးမေးလိုက်တာပါဘဒ္ဒဝါသေးရင်ဖြစ်သေးလားဆိုတာကသတ္တရာဒိဋ္ဌိမေးလိုက်ဘဒ္ဒဝါသေးရင်မဖြစ်ပြောင်ဘူးလားလို့မေးတာကဘဒ္ဒဝါသေးရင်ဖြစ်စီတယ်လဲမဖြစ်စီတယ်လဲလားဆိုတာကအန္တန္တနိကဒိဋ္ဌိနော်သတ္တဝါတွေမဖြစ်ပြီမဟုတ်ဖြစ်ပြောင်အောင်ရှိသေးတယ်ဆိုတာအမရာဝိခေပဒိဋ္ဌိအဲ့ဒီဒိဋ္ဌိလေးမျိုးမေးလိုက်တာဒကာရမတို့ခမည်းတော်ကတော့အခုတော့ဖြစ်တာလဲပါသစ္စာပြက်တာလဲကိုခန္ဓာတွေကဖြစ်ပြီခန္ဓာတွေကပြက်တာခန္ဓာတစ်ခုလုံးကဒုက္ခသစ္စာဖြစ်နေတော့ဒီခန္ဓာတွေကဘာဖြစ်ဖြစ်ပါသစ္စာဒီခန္ဓာတစ်ခုတွေကဘာပဲပြက်သွားသွားဒုက္ခသစ္စာမှာတော့ဘာရှိသေးလဲ။ကဲပုဂ္ဂိုလ်သတ္တဝါကြံပါသေးရဲ့။အဲ့ဒီကဲတော့ဟောလိုက်တော့နုရတာကသောတာပန်ဘဂရာယနာကညာနာကြောင့်ဖြစ်ရော။ဒုက္ခဖြစ်ရဲ့ဒုက္ခပြတ်တာကိုပိုင်ပိုင်နေနေပြီးတော့ဒုက္ခဆုံးနိဗ္ဗာန်မြင်သွားတာပဲ။အဲ့ဒီကြရမှာဘုရားသခင်ကိုရမကြီးအနုရတာသတ္တဝါဖြစ်ရင်ဖြစ်သေးသလားကွာ။မေးတယ်။သတ္တဝါမရှိပါဗျာ။ခင်ဗျားတို့ဖြေတယ်ဘယ်ဘတ်တော်သေးရင်မဖြစ်တော်ဘူးလားကွာလို့မေးပြောင်းဘတ်တော်သေးရင်ဖြစ်စီတယ်မဖြစ်စီတယ်လားဘတ်တော်သေးရင်မဖြစ်စီမဟုတ်ဖြစ်တယ်အောင်ရှိသေးသလားတို့ပါလဲရှိသရုံးတို့မေးရမယ်နဲ့ဖြေကြဒုက္ခဖြေဒါပဲခင်ဗျားတို့သန္တာရှိခင်ဗျားတို့သန္တာပါရှိပါလေအဲ့ဒါလေးညာနဲ့ရှိပေးဒုက္ခဖြစ်ဒုက္ခပြတ်တာမှတော့ဘာမှမရှိဘူးဆိုတော့ဖြစ်ပြဒုက္ခသစ္စာပဲအဲ့ဒါသစ္စာမြင်နေတာအနိစ္စမြင်တယ်ဆိုလဲဟုတ်ကြီးသစ္စာမြင်တယ်ဆိုလဲဒါပြန်သစ္စာမြင်တဲ့ပုဂ္ဂိုလ်ဒီဝိဇ္ဇာလားဝိဇ္ဇာလားဟောဝိဇ္ဇာဖြစ်လာပြီဆိုတော့ဝိဇ္ဇာဖြစ်လာတဲ့ကောကနောက်ကသင်္ခါရကဒကာမချုပ်ပါနဲ့ဆိုလို့ဟောဝိဇ္ဇာသင်္ခါရချုပ်သွားတော့နောက်ခန္ဓာဒုက္ခသစ္စာလာသေးရဲ့ဩဒီဥစ္စာတွေကားလို့ဆိုရင်အဝိဇ္ဇာကဝိဇ္ဇာဖြစ်ပြီးသင်္ခါရကအသင်္ခါရဖြစ်သွားတော့ဒါသံယစကန်းတဲ့ဒုက္ခဖြစ်ကြောင်ဒုက္ခဖြစ်ကြောင်ချုပ်တာပါလားဆိုတာပေါ်လာအဝိဇ္ဇာချုပ်သွားတာဒုက္ခဖြစ်ကြောင်ချုပ်သေးဘူးလားချုပ်ပါဘူးသူသင်္ခါရပါရောယူချုပ်ရတာဟုတ်ဒါပြန်ဒုက္ခဖြစ်ကြောင်းချုပ်တော့ဒုက္ခဖြစ်ကြိုးကြီးကိုလာနိုင်သေးရဲ့မလာနိုင်တော့ဘူးဆိုတော့ဒါပြန်ဒုက္ခဖြစ်ကြောင်းနဲ့ဒုက္ခဖြစ်ကြိုးကိုချုပ်ရှင်လို့ရှင်ဖြင့်တဲ့ဒုက္ခကိုသိမှဒုက္ခမလို့ခြင်းနဲ့မညာလာမှတရားဓမ္မတွေတဲ့ဒုက္ခချုပ်ငိမ့်မယ်ဒုက္ခချုပ်ငိမ့်တော့တရားဓမ္မတွေသိတဲ့အတိုင်းတဲ့ဒုက္ခချုပ်ငိမ့်သွားတယ်ဆိုတော့ခန္ဓာမရှိတာဒုက္ခချုပ်ငိမ့်သွားတယ်ဆိုခန္ဓာမရှိတဲ့အခါကျတော့ဒီငိုကြည့်နေတဲ့ဉာဏ်ဒီဒကာဓမ္မတို့ခန္ဓာမရှိတာမမြင်မိဘူး။အဲခန္ဓာမရှိတာနိရောဓသစ္စာမြင်တာကဒီလိုမြင်တော့ဩအဲဒကာဓမ္မတို့ဒုက္ခဖြစ်ကြောင်းနဲ့ဒုက္ခဖြစ်ကြုံမရှိဘူး။ဒုက္ခဖြစ်ကြောင်းနဲ့ဒုက္ခဖြစ်ကြိုးသာရှိတော့ဒုက္ခဖြစ်ကြောင်းကတော့ပွားများတဲ့မဂ္ဂသစ္စာပွားများလို့ရတဲ့ခန္ဓာမရှိတဲ့နိဗ္ဗာန်ကြီးမြင်ရတာကဒုက္ခဖြစ်ကြိုး။ဒါပြန်မဂ္ဂသစ္စာကဒုက္ခဖြစ်ကြောင်းနိဗ္ဗာန်ကဒုက္ခဖြစ်ကြိုး။ဒီဟာပဲခင်ဗျားတို့ကိုယ်ပိုင်မရဘူး။အဲဒါကြောင့်ခန္ဓာတွေကကြိုက်ရဘူးခင်ဗျားတို့ဖြစ်ဒုက္ခပြဒုက္ခယူ။ရုပ်ကြိုက်တဲ့ရုပ်ဟာဖြစ်ပြီးပြက်တာ။အဲဖြစ်တာလည်းဒုက္ခသစ္စာပြက်တာလည်းဒုက္ခသစ္စာပဲလို့ရှုနေပါ။ရှုပါများလို့ရှိရင်ရှုတာဒီယထာဘုဒ္ဓဉာဏ်ရတာ။ရှုလို့မြင်လာတယ်ဆိုရင်ယထာဘုဒ္ဓဉာဏ်ရတယ်။အာရှုလို့မုန်းလာတယ်ဆိုရင်နိဗ္ဗာန်ဉာဏ်ချက်ပြီ။အာရှုလို့ဒီဥစ္စာဒုက္ခသစ္စာအစ်စ်ပဲလို့မလို့ခြင်းနဲ့ဉာဏ်ပေါ်လာရင်ဒီဒုက္ခတွေချုပ်ပြီးနိရောဓအစထိုးတာ။နိရောဓအစထိုးတာကိုပွားနေတဲ့ဉာဏ်ကမမြင်ပေဘူးလား။မြင်တော့ဟိုတဲ့ခမည်းတော်တဏ္ဍာန်ဘာကြံရဲ့ကြုံမဲဖို့မလိုဘူးလား။အဲဒုက္ခဖြစ်ကြောင်းမဉဏ်ရဲ့ဒုက္ခဖြစ်ကြိုးဖြစ်တဲ့နိဗ္ဗာန်ရဲ့ဒါပဲကြံရတော့တယ်ဆိုတော့ဥစ္စာချက်ပြန်ပါကြံရဆရာရှိသေးတယ်။အဲ့ဒါကခေါင်းကအိုကအနာမရောက်ခင်ဒီဒီစကားလေးမိအောင်လုပ်ပါ။အိုကအနာမရောက်ခင်ဒီစကားလေးမိလိုက်လို့ရှိလို့ရှိရင်တော့ဖြင်းတဲ့ခမရာတို့
ဩသာသနာတော်ကြောင့်ဖြင့်သာသနာတော်ဖြစ်တဲ့ဘုရားကြီးသာတော်ရှိရှိရပါတယ်ဆိုတဲ့အဓိပ္ပာယ်အရှင်းသွားတယ်မှန်ပါဗျာသဘောကျကဲဒီနေ့ဒီရင်တော်ကြပါဘုရား